ဟုတ်ကဲ့မင်္ဂလာပါကျွန်တော်ဒီနေ့ကျွန်တော်အကြိုက်ဆုံးပေဘူးပေါ့အိမ်တုံးပေဘူးဒါမှမဟုတ်လုပ်ငန်းတုံးပေဘူးပဲပြောပြောအိမ်တုံးပေဘူးပဲပြောပြောပေဘူးထဲမှာအကြိုက်ဆုံးကတော့ကျွန်တော်အင်ကွာထုတ်တဲ့ဒီကျွန်တော် 5 မီတာပေဘူးလေးပါဘာဖြစ်လို့လဲဆိုတော့2ပေဘူးတိစောက်ထားတဲ့ပုံက5မီတာဆိုပေမဲ့2ရဲ့ပေဘူးက5မီတာပုံမှန် normally ကျွန်တော်တို့ဈေးကွက်မှာတွေ့ရတဲ့5မီပါပေဘူးတွေတဲ့စိုက်ကြီးနေအောင်တွေ့ရတယ်ဗျဒါဓမ္မတိအချက်ပေါ့နော်နောက်တစ်ခုကကျတော့ဘာလဲဆိုလို့ရှိရင်သူကဒီ body တစ်ခုလုံးကို rubber suit တွေနဲ့လုပ်ထားပေးတယ်ဗျဥပမာကျွန်တော်တို့ဒီလိုမျိုးလွတ်ကျသွားတာတို့ဘာလို့ဆိုလို့ရှိရင်လေကျွန်တော်တို့ကလွယ်လင်းတစ်ခုဒီကောင်က damage ဖြစ်ဖို့နေတယ်နောက်ထပ်တစ်ချက်ကကြပါလေဆိုတခြားပေဘူးတွေမှာဆိုရင်ကျွန်တော်တို့ကဘယ်လိုပြောမလဲဒီလိုဆွဲလိုက်တာနဲ့ကျွန်တော်တို့ကဖိထားမှဒါလင်းလော့ဖြစ်တာဒီကောင်ကဆွဲပြီးသွားတော့ဥပမာကျွန်တော်ခုဒီမှာဆွဲလိုက်မယ်ဘာမှဟိုလောက်ဆရာမလို့အော်တိုလော့ပဲအဲကျွန်တော်တို့ကပြန်တွင်းကျင်တယ်ဆိုမှဒါလင်းကျွန်တော်တို့ကဒီကောင်လေးကိုဖိရတာအဲ့လိုအပေါ်ကဖိလဲအောက်ကဖိလဲရတယ်ကျွန်တော်အပေါ်ကဖိလဲရတယ်နောက်တစ်ချက်ကကျွန်တော်တို့ပေဘူးရဲ့ဒီဘယ်လိုခေါ်မလဲမီတာအရှိကြီးကြီးရှိရှိကြီးကိုပဲကျွန်တော်ဆွဲထုတ်လိုက်ပြင်မယ်ပေဘူးကအဲ့လိုပြော့သွားတာတို့ငိုက်သွားတာတို့ညင်သွားတာတို့မရှိဘူးဥပမာတယောက်ထဲတဲ့ပေဘူးတိုင်းမယ်ဆိုလို့ရှိရင်တော်တော်အဆင်ပြေတဲ့အနေအထားတစ်ခုပါနောက်တစ်ချက်ကတော့ကျွန်တော်တို့ပေဘူးရဲ့ဒီတိတ်သားရဲ့ဗျက်ကထူတယ်ဗျက်ကြီးတယ်ပြီးရင်နောက်တစ်ခုကတူကလုံးဝဒီစတီးတိတ်ဖြစ်တဲ့အတွက်လွယ်လင်းတကူတန်ကြီးမလိုက်နိုင်ဘူးเนาะဒါကတော့ခုနလိုမျိုးပေါ့ပေဘူးကတော့ထွေထူးအများကြီးပြောစရာမလိုဘူးဒါပေမဲ့သူအထွေရနေပြီးတော့ပြန်ဆွဲတဲ့ပုံစံအလေမိုက်တယ်ဟိုဘယ်လိုခေါ်မလဲပုံမှန်ပေဘူးတွေဆိုထောက်နေတာမျိုးရှိတယ်တခါကြလို့ရှိရင်ပုံမှန်ပေဘူးတွေဆိုလို့ရှိရင်ကျွန်တော်တို့ကဟိုပြန်ရစ်တဲ့အနေမှာအားနေတာမျိုးရှိတယ်ဒီကောင်ကကြတော့အထဲကိုပြန်ဝင်သွားတဲ့ပုံစံကဟိုဘယ်လိုခေါ်မလဲညံ့ညံ့ဆန်ဆန်နဲ့စီစီပိုင်ပိုင်ရှိတယ်ဟိုဘယ်လိုခေါ်မလဲဟိုဆွဲတဲ့ပုံစံကဟိုခဏတစ်ဖြုတ်နဲ့ပြတ်သွားနိုင်တဲ့ပုံစံမျိုးမဟုတ်ဘူးကနော်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့အင်ကောကထုတ်တယ်ကျွန်တော်5မီတာအရန်မိုက်တဲ့ပေဘူးလေးကိုဝယ်ယူခြင်းနဲ့ဆိုလို့ရှိရင်တော့တဲကွန်မြန်မာ True Ambition တည်းတဲကွန်မြန်မာစက်ပစ္စည်းရောင်းစင်တာအမှတ်24စီမကြီးကြီးနဲ့ကျွန်တော်လည်းနဲ့ပြည်လန်းကြစမ်းချောင်းမြို့နယ်ရံကုန်မြို့ဖုန်းနံပါတ်ကတော့39 88 34 48ကိုပတ်ရမရှိဆက်သွယ်ဝယ်နိုင်လို့ Viber ဖုန်းနံပါတ်များဖြစ်တဲ့39 4000 9900 39 4000 9900 9နဲ့39 4000 9900 6တို့ကိုလည်းဆက်သွယ်ဝယ်ယူနိုင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်